ကောသနာတော်နှစ်2565ခုနှစ်ပြသူလာပြီးကျော်9ရက်2022ခုနှစ်ဇန်နဝါရီလ23ရက်တနင်္ဂနွေနေ့၌အွန်လိုင်းမှာဟောကြားအပ်သောမင်္ဂလာပါနှင့်မြတ်ဖရာအကြောင်းတရားဒေသနာတော် Tanyuta Nike Ma Mara Tanyo Sopiro, a canakan bashir. Yes, of Yabuane Sasabiro. Payabua Payabchitu Mayoking Asabiro. A jay in La Yabiro. Now shade Mara Swade Patepi. ก็จะมาဖြစ်တယ်တော်တော်ဒီမာရလို့ခေါ်တဲ့မင်္ဂါပါအဲ့ဒီငါမျိုးကိုရှေးဥစ္စာမှတ်ရမှာမင်္ဂါမျိုးဆိုတာလူတွေရဲ့ယဉ်နှင်းမှာဖြစ်တဲ့ကိလေသာကလည်းမာရပဲဒါကိုကိလေသာမာရလို့ခေါ်တယ်လူတိုင်းလူတိုင်းမှာမာရဆိုတာရှိနေ ကိုယ်ဖြည့်စည်းတာဘယ်သူကဖြည့်စည်းတော့လဲ။နောက်ဘာတော့မောဟဆိုတဲ့မာရတွေကဖြည့်စည်းတာ။မာရဆိုတာမာရီတီတီမာရောလို့ဆိုတဲ့အတိုင်းကိုယ်ဖြည့်စည်းစေသူတည်ဆုံးစေသူခုံအားဖြင့်တည်ဆုံးသွားအောင်ပြုလုပ်သူလို့ပြုလုပ်တဲ့အရာလို့ဒီလိုအဓိပ္ပာယ်ရတယ်ပေါ့။မာရကို ပမာလို့ပြန်တဲ့အခါကျတော့ရာလိတတ်ပြီးတော့မန်လို့ပဲပြန်တယ်အဲ့တော့နာတတ်တဲ့မန်ကမာမနာဒါကမာရဆိုရယ်မန်အောင်ဖျားတို့စီနတ်မန်အောင်တို့လောကမန်အောင်တို့ဖျားပွဲတွေကျတော့နာငင်တတ်တာမဟုတ်ဘူးရှားကောင်းတဲ့ဖို့ပြရေးရမှာဖြစ်တယ်အဲ့ဒီကွဲပြားချမ်းသာမှုကိုလည်းပဲသိဖို့လိုတယ် ရသော်ပြာကိုစီနာအောင်မြင်သူလို့ဖွဲ့ထူးတတ်တာဘာကိုအောင်တာတော့ဆိုဒီမင်္ဂါပါကိုအောင်တာမာရဆိုတဲ့၅မျိုးကိုအောင်တယ်လို့ဒီလိုမှတ်ရအောင်အဲ့တော့မာရဆိုတာ၅မျိုးရှိတယ်နမတ္တိကကိလေသာကိလေသာကိုကိလေသာမာရကိလေသာသည်လူရဲ့ခွန်သိက္ခာကိုဖြည့်ဆည်းတတ်လို့အာရ နောက်တစ်ခါကိရိတာနဲ့ပေါင်းဖက်ပြီးတော့လူရဲ့ဒုက္ခဘဝကိုဖန်တီးတဲ့ကံတရားအဲ့တော့ကုသိုလ်ကံပဲဖြစ်စေဘဝကိုကျိုးပေးတဲ့ကံနေဟာလူကိုဖြည့်ဆည်းတာပဲလေဥမာမဲ့လူဝရောက်တယ်ဆိုရင်လူချမ်းသာလို့သာပြောတာနောက်ဆုံးဟာဒီလူက အိုမင်းပြီးတော့တေဆုံးရတာပဲဖြစ်တယ်။ဒါကြောင့်မို့ကောင်းကျိုးပေးတယ်ဆိုရင်မကောင်းကျိုးတွေပါနေတယ်ပေါ့နော်။နတ်ဘဝဆိုလဲထို့အတူပဲ။တရားခြင်းဆိုတာနဲ့အဆုံးသတ်တယ်။အဲ့တော့ကံတရားတွေကိုလည်းပဲမာရလို့ပဲခေါ်တယ်။သူ့ကိုကျိုးမပေးဘူး၊ဒုက္ခရောက်စေတယ်ပေါ့။အကုသို ဒုက္ခရောက်စေတာတော့ထင်ရှားတော့လေကုသိုလ်ကဒုက္ခရောက်စေတာကိုသိပ်မထင်ရှားကြဘူး။အဲဒါကုသိုလ်ကလည်းဒုက္ခရောက်စေ။ဘယ်ဒုက္ခကိုပေးတာလို့ဆိုဘဝကိုပေးတဲ့အကျိုးပေးတဲ့ကုသိုလ်ဟာသူဖန်တီးလိုက်တဲ့အရာတွေကသိဆုံးခြင်းနဲ့ဆုံးသက်ရတာဖြစ်တော့ဒုက္ခကိုပေးတာပဲလို့ပြောလို့ရတယ်။အဲ့တော့နံပါတ်1မာရကအဘိသင်္ခါရလို့ခေါ်တယ်။ကံတရားကိုဘိသင်္ခါရလို့ခေါ်တယ်။ နံပါတ်3ကြတော့အဲ့ဒီကိလေသာနဲ့ကံနဲ့ပေါင်းဆက်ပြီးတော့ထုတ်လုပ်တဲ့ခန္ဓာ၅ပါးဒီခန္ဓာ၅ပါးကလည်းတည်ဆုံးခြင်းပျက်စီးခြင်းနဲ့ပတ်သက်ပြီးတော့နေလို့သူ့ကိုလည်းမာရလို့ခေါ်တယ်သူကလည်းတည်စီတတ်တဲ့အရာပဲဖြစ်တယ်။
ခန္ဓာ၅ပါးရဲ့ကတဘာပြတ်သွားရင်လည်းဉာဏ်ရည်သေးတာပဲလေ။ဉာဏ်ရည်ဟာတွေပါဆွဲခေါ်သွားတာ။ရုပ်ပဲဖြစ်ဖြစ်နာမည်ဖြစ်ဖြစ်တစ်ခုပျက်စီးသွားရင်ဉာဏ်နဲ့ခန္ဓာအကုန်ပါသွားတာ။အဲ့တော့ကြောင့်မို့သူလေတတ္တသူဆိုတဲ့အဓိပ္ပာယ်နဲ့မာရလို့သူပြောတာ။ခန္ဓာရထားတဲ့လူတိုင်းဟာသိဆုံးကြရတယ်။အဲ့ဒါကိုခန္ဓာပါရခန္ဓာမန်လို့ခေါ်တယ်နောက်တစ်ခုကတော့သိဆုံးခြင်းဆိုရဲမစ်စုသိရတဲ့တဘာဝသိရတဲ့တဘာဝကိုမစ်စုတနည်းအားဖြင့်ပြောရင်တော့သိမင်းပေါ့အဲ့တော့လူတွေကသိမင်းဆိုတာအစွဲကြီးနဲ့ရလုံးမျိုးကြီးနဲ့လားလို့ထင်းနေကြတယ်။သေမင်းကခေါ်သွားတယ်ဆိုတော့သေမင်းကဘယ်လိုဟာပါလိမ့်လို့အောင်းမေး။ဒါဘုကလေးတွေတော့နားလည်အောင်ပြောတယ်။သေမင်းမြင်မှုချင်းမှန်သာထောင်ကြည့်လိုက်လို့အဲ့ဒီမှာသေမင်းကပေါ်လာလိမ့်မယ်။မှန်ကြည့်လိုက်လို့ရှိရင်မှန်နေမှာပေါ်လာတာအဲ့ဒါသေမင်းပဲ။တခါတလေတနခါတွေဖွေးနေအောင်လိမ့်ထားတာအဲ့ဒါသေမင်းပဲ။နော်။ကိုကိုလှပြင်ထားတာအဲ့ဒါသေမင်းပဲ။တခြားလိုက်မရှာနဲ့။အဲ့ဒါမစ္စုမာရလို့ခေါ်တယ်။သိရတဲ့တဘာဝတရားကြီးပေါ့။အဲ့ဒါတွေကတဘာဝနဲ့ပတ်သက်တာတွေ။နောက်ဆုံးတစ်ခုကတော့ဒေဝပုဒ္ဒမာရ။နတ်ပြည်6ထပ်မှာဝတ္တဝတိဆိုတဲ့နတ်ဘုံမှာနတ်ဘဝရောက်နေတယ်။နတ်သားဘဝရောက်နေတယ်အလုံးစိုးစွမ်းတဲ့စိတ်စိုးစွမ်းတဲ့ဇယိုက်ဝါဒနာရှိတဲ့နတ်ပေါ့ဝတ္တဝတိနတ်ပြည်မှာဝတ္တဝတိနတ်မင်းဆိုတာရှိတယ်အဲနတ်ပြည်တပြည်လုံးကိုချီးဆိုးထားတဲ့နတ်မင်းကြီးကတခုဒီမာရကအဲ့ဒီနတ်မင်းကြီးကိုပုံကံပြီးတော့စိုးစွမ်းနေတဲ့နတ်တဘုံသူကတော့မင်းမဟုတ်ဘူးအဲ့တော့လူပြေမာတဲ့သဘောရှိတာမဟုတ်ဘူး၊နတ်ပြေမာတဲ့သဘောရှိတယ်။နော်။ထော်လောကန်းလန်လောက်တဲ့နေရာတိုင်းမှာရှိတယ်ဗျ။အဲ့ဒီမာရဆိုတာနတ်ပြေ6ထပ်အထက်ဆုံးမှာနေတာ။ဝတ္တဝတိနတ်ပြေမာ။အဲ့တော့လူတွေကတွေးကောင်းတွေးလိုက်မယ်။ဒီလောက်ဆိုးရဲကောင်းဘာလို့နတ်ပြေရောက်တာတော့သူကကုသလုံးလို့နတ်ပြေရောက်တာပဲ။ဆိုးတာကသူစရိုက်ပဲလေ။လူဘဝလဲဆိုးတဲ့လူတွေရှိတာပဲအဲ့ဒါလဲတွေးကြည့်ပေါ့ဒီလူငရဲနေရမှာဘာဖြစ်လို့လူဖြစ်လာတာတော့သူကုသိုလ်ကြောင့်ကိုလူဖြစ်တာပဲကုသိုလ်ကလူဘဝပို့ပေးလိုက်တယ်သို့တော့သူ့ရဲ့ဆရာကအဆိုးမြဲဆိုးနေတယ်ဆရာဆိုးတာငယ်ဘဝရောက်ရင်တော့မှသဘောကောင်းတဲ့ငှက်ရှိတယ်လို့အင်္ဂရိပါဆိုတာရှိသေးတယ်လေပဇပြေကြီးနဲ့អော်ပြီးហោសេតិសេចសេចတဲ့ငဲရှိသေးတာအဲ့ဒါလိုပဲဆရိုက်ဆိုတာမတူဘူးပေါ့ဆရိုက်ဆိုးပြီဆိုလို့ရှင်သူကရန်လုံးတက်တဲ့သဘောရှိတယ်ပေါ့မွေဆိုလဲသဘောကောင်းတဲ့မွေရှိတယ်လူကြိုက်တဲ့ပေါက်တဲ့မွေရှိတယ်တရဝတိုင်းတရဝတိုင်းမှာသဘောကောင်းပါတယ်ဆိုတော့နွားတောင်လူခွေးတဲ့နွားရှိတယ်နော်မျက်စာပြီးလူခွေးတဲ့နွားရှိသေးတယ်အဲ့တော့ဆရိုက်ဆိုတာနတ်ပြည်ရောက်ပြီးတော့ဝသဝတိနတ်ပြည်မှာနေတဲ့ဆရိုက်ဆိုးတဲ့မာရဆိုတာလေဒီလိုသဘောပဲသူဆရိုက်ကဆိုးတာတခြားဘာသာတွေမှာလည်းအဲ့ဒီမာရလိုဟာမျိုးစေတန်ဆိုတာရှိပြန်တယ်နော်ဘာသာကြားတွေမှာစေတန်ဆိုတာအဲ့ဒီမာရပဲဖရာသခင်ကိုနှောက်ရက်တယ်ဆိုပြီးတော့အဲ့တော့အားလုံးပေါင်းလိုက်တဲ့အခါကျတော့မန်ငါးပါးမာရငါးပါးနော်ရှားကောင်းတဲ့တတ်ရည်တာအဲ့ဒါကြောင့်မို့လို့အတန်ထွက်တော့မာရမာရ၅ပါးလို့ခေါ်တာဒါပေမဲ့ဗမာအတန်ကမန်၅ပါးလို့ပဲတန်ထွက်တယ်။
တဲ့တဲ့တင်တဲ့မှာငါးပါးလို့ပဲခေါ်ကြတယ်။မြတ်မပြေမအဲ့ဒါနဲ့သုံးနှုတ်နာတွေများရှိတယ်။လောကမှာအောင်ဖျားလို့စီနာမှာအောင်ဖျားလို့မအောင်ကျွန်းလို့နော်အဲ့ဒီကဒီမာရနဲ့ပတ်သက်တာတွေကြွယ်ကုန်နော်အဲ့လိုဒီမာရနဲ့ပတ်သက်ပြီးတော့မှတ်သားစရာ မင်္ဂလာပါတဲ့ပြန်ပြီးပြောပြမယ်နံပါတ်1ကကိလေသာမာရနံပါတ်2ကအဘိသင်္ခါရမာရဒါကကန္တရာနံပါတ်3ကခန္ဓာမာရနံပါတ်4ကမစ္ဆုမာရနံပါတ်5ကတော့ဒေဝပုဒ္ဒမာရနတ်သားဆိုတဲ့မာရ အဲ့တော့ပါဠိစာပေမှာမာရဆိုတာအဖြတ်သမားတွေသို့မဟုတ်ဖြတ်တတ်တဲ့သဘာဝတရားတွေတို့၅မျိုးသတ်မှတ်ထားတာရှိတယ်။အဲ့တော့မြတ်စွာဘုရားဟာအဲ့ဒီ၅မျိုးလုံးကိုအောင်မြင်တာဖြစ်တော့ကြောင့်မင်္ဂလာပါးကိုအောင်တော်မူသောမြတ်စွာဘုရားဆိုစိနာဆိုတဲ့စကားလုံးကပင်စမာရီစိနာတိတိစိနောပင်စမာရီမင်္ဂလာပါးတို့ကိုစိနာတိအောင်မြင်တော်မူ၏ ဣတိထောကြောင့်မာရောစိနာမာစိနောစိနာမြည်ဣတုမင်္ဂလာပါအောင်နဲ့မြတ်စွာဘုရားလို့ခေါ်တာအဲ့တော့ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကိလေသာဆိုတဲ့နံပါတ်1မာရကိုအောင်းတာတော့ရတ္တမနဲ့အောင်းတာဒါနောက်ထပ်ပြန်ပြီးတော့ဒါမနှောက်ရှက်တော့ဘူးဖရာ ကိရိတာကိုအောင်းတာတစ်ခါပဲအောင်းတယ်နှစ်ခါလုံးဆရာမလို့ပြောမယ်ဆိုရင်တော့ကိရိတာပထမကိရိတာတွေကတချို့အောင်းတာသောတပတ္တိမဲ့နဲ့အောင်းတယ်တဂရကမိမဲ့နဲ့အောင်းတယ်နာဂမိမဲ့အောင်းတယ်ရတ္တမဲ့ကျန်တော့ကိရိတာလုံးဝအောင်းသွားပြီရှင်နေမှာကိရိတာတွေကုန်အောင်းသွားပြီအဲ့တော့မတရားနဲ့ကိရိတာတွေကိုအောင်းလိုက်တယ် ဒါကြောင့်မို့စိနာကိရိတာမာရကိုအောင်းတယ်နောက်တစ်ခုကတော့အဘိသင်္ခါရမှန်ကိရိတာတွေကိုအောင်းလိုက်လို့ရှိရင်ကံတရားကိုလည်းအောင်းပြီးသားဖြစ်လို့ကိရိတာကုန်လို့ရှိရင်ကံကလည်းကုန်သွားတာပဲ ကိလေသာနိရောဓေကမ္မနိရောဓောကိလေသာချုပ်လို့ရှိရင်ကံချုပ်တာဖြစ်သွားကြောင်ကိလေသာကိုအောင်ခြင်းဖြင့်ကံကိုလည်းအောင်မိတာဖြစ်သွားတယ်ဘယ်လိုအောင်တာလို့ဆိုရင်မြတ်စွာဘုရားတဏ္ဍာမကံဟောင်းနေရှိနေတော်လည်းပဲကံအသစ်စွာကိလေသာမရှိတဲ့ကုံသွားတဲ့နောက်မှာကံအသစ်စွာမဖြစ်တော့ဘူးနော်ကုသိုလ်ကံစွာမဖြစ်တော့အကုသိုလ်ကံစွာတော့လုံးဝမရှိတော့ဘူး အဲ့တော့ကံဟောင်းကတော့ခန္ဓာရှိနေတဲ့မြတ်ပါတယ်အဲ့တော့ကံအသစ်မဖြစ်တော့လို့အဘိသင်္ခါရမှန်ဒုတိယမြောက်ဖြစ်တဲ့အဘိသင်္ခါရမှန်ကိုလည်းမြတ်စွာဘုရားအောင်းတယ်လို့သူတို့ဆိုတယ်တတိယခန္ဓာမှအောင်းတယ်ဆိုတာကကိလေသာနဲ့ကံဒီနှစ်ခုကိုဖယ်လိုက်လို့ရှိရင် သူတို့ထုတ်လိုက်တဲ့ခန္ဓာဆိုတာနောက်ထပ်မရှိတော့ခန္ဓာထုတ်မဲ့အကြောင်းတရားတွေမရှိတော့အကြောင်းတရားတွေအောင်ញံအဖြစ်ခန္ဓာဆိုတဲ့မာရကိုလည်းပဲအောင်မိသားဖြစ်သွားတယ်လို့သူတို့ပြောတယ်။ဒါလက်ရှိခန္ဓာကြီးကတော့ရှိနေသေးတာပေါ့။သို့သောနောက်ဘဝနောက်ခန္ဓာဆိုတာမရှိတော့သေးတဲ့အတွက်ကြောင့်ခန္ဓာကိုလည်းအောင်တယ်လို့သူတို့ပြောတာ။နောက်တစ်ခါ မစ္ဆုမာရခန္ဓာရှိရင်သေဆုံးခြင်းရှိတယ်ဒီဘဝခန္ဓာကြီးကတော့ပြိဋိဘံပြုတ်ပြီးသေဆုံးအောင်မှာပဲသို့တော့နောက်ဘဝမှာခန္ဓာဆိုတာအကြောင်းတွေမရှိတော့လို့ကံနဲ့ကိလေသာမရှိတော့လို့သေခြင်းတရားကိုလည်းသေခြင်းတရားဆိုတာလည်းမရှိဘူးမရှိတော့သေးတဲ့အတွက်ကြောင့်သေခြင်းတရားကိုလည်းအောင်းတယ်လို့ပြော ဆိုလိုတာကနံပါတ်1နဲ့နံပါတ်2ကအကြောင်းတရားကိုအောင်းလိုက်တာ
အကြောင်းတရားနံပါတ်1နံပါတ်3နဲ့နံပါတ်4ကအကျိုးတရားကိုအောင်တယ်သူတို့ထုတ်လုပ်တဲ့အကျိုးတရားခန္ဓာနဲ့မစ္စုဆိုတာကံကိလေသာကိလေသာနဲ့ကံရှိမှဖြစ်တာအဲ့တော့ဓမ္မအောင်လိုက်တာအဓိကအောင်မြင်မှုပဲကိလေသာနဲ့ကံကိုအောင်မြင်လိုက်ခြင်းအပြင်ကံကိလေသာကထုတ်လုပ်မဲ့ခန္ဓာကိုလည်းအောင်မိတာဖြစ်သွားတယ်ခန္ဓာကြောင့်ဖြစ်လာမဲ့သိဆုံးခြင်းဆိုတာလည်းအောင်မိတာဖြစ်သွားတယ်အဲ့ဒါတွေကတစ်ခါပဲအောင်စရာလို့တယ်အချိန်ချင်းအောင်မှုမလို့အဲ့တော့အချိန်ချင်းအောင်နေရတာကတော့အချိန်ချင်းလာလာပြီးနှောက်ရက်ပြီးတော့ယသောဗျာနဲ့ဆုံတွေ့ပြီးအကျဉ်းချင်းလာလာပြီးဒုက္ခပေးတာတော့ເທວະဗုဒ္ဓမာရာအဲ့ဒီເທວະဗုဒ္ဓမာရာကိုလည်းပဲသူနှောက်ရှက်ခြင်းနဲ့နှောက်ရှက်လို့မရတော့သူ့ကိုလည်းအောင်တယ်လို့ပြောလိုက်ရတာနောက်ဆုံးတော့သူအလျှော့ပေးသွားတယ်သောသဗ္ဗံအလျှော့မပေးဘူးသေမအေးတယ်ဆိုတော့ယသောဗျာကကဲငါပရိနိဗ္ဗာန်ဆန္ဒမယ်လို့ဆုံးဖြတ်လိုက်မှသူမနှောက်ရှက်တော့တာနဲ့တူတယ်အလို့ဆိုနှောက်ရှက်မသေးမချင်းနှောက်ရှက်နေတာသဘောပဲနောက်ဆုံးမှာတက်တော်ရှင်းဆက်ပြေကဏီ3လအလို့မှာအရှင်ဘုရားရှင်တော်ကပြောခဲ့ဘူးတဲ့ငါရဲ့တပည့်တော်ကဖြစ်တဲ့ဘိက္ခုဘိက္ခုနီဥပဒကဥပဒိကမတွေဟာတရားဓမ္မနဲ့ပတ်သက်ပြီးကြံ့ကျင်မှုမရှိကြသေးဘူးကျင့်ကြံကြုတ်ကိုအထောက်နိုင်စွာမရှိကြသေးဘူးဖြစ်ပေါ်လာတဲ့တရားဓမ္မကိုအကျင့်တဝင်ဟောပြောနိုင်စွာမရှိကြသေးဘူးဖြစ်ပေါ်လာတဲ့ဆန့်ကျင်မဲ့ယူဝါဒတွေကိုဖြေရှင်းနိုင်ခြင်းမရှိကြသေးဘူးငါရဲ့ဗြဟ္မစရိယသာသနာမကျေပြန့်သေးဘူးလို့ရှင်ပြပြောတယ်မကျေပြန့်သေးသမျှငါပြိဋိဘံမဆန့်သေးဘူးလို့ရှင်ပြမိန့်ခဲ့တယ်အခုရှင်ဘုရားမြုံမှန်းချက်တွေအားလုံးရှိပါပြီအဲဒါကြောင့်လောကမှာမနေပါနဲ့တော့လို့ဆိုအဲဒါကနောက်ဆုံးလာပြီးတော့နောက်ရှက်တဲ့နောက်ရှက်တာပဲအဲတော့သူနောက်ရှက်လို့မြတ်စွာဘုရားပြိနိဗ္ဗာန်ဆန္ဒလားဆိုမဟုတ်ဘူးဘုရားအနေနဲ့လှုပ်ရှားကုန်သွားပြီလှုပ်ရှားကုန်သွားသည့်အတွက်ကြောင့်တို့เสียဆိုတော့သူကတိုင်းဟောမှကျွတ်မဲ့တရားမရှိတော့ဘူးပေါ့ဒီတည်းရဲ့ယေရှုဘုရားဟောထားတဲ့တရားတွေကိုနာပြီးကျွတ်မဲ့လူတွေတော့ရှိသေးတယ်ဒီလမ်းစဉ်အတိုင်းလိုက်မဲ့ဆိုရင်တော့ကျွတ်နိုင်သေးတယ်ဘာလို့ဆိုတော့ယေရှုဘုရားကဣမေသသုဘတ္တဘိက္ခုသမ္မာဝိဟရေယံအတုံညောလောကောအရဟံတေဟိအတ္တလို့ပြောတာသုဘတ္တပြပိုက်ကြီးကိုငါချမှတ်ထားတဲ့နိလန်အတိုင်းကောင်းကောင်းလိုက်နာကျင့်သုံးရမယ်ဆိုရင်လောကကြီးကယဟန္တာနဲ့မဆိတ်သုံးပါဘူးလို့ပြောထားတာ။ဘုရားတရားဟောတာအကျွတ်တရားရဖို့ပြည့်စုံတဲ့နိစနစ်တွေအကုန်ပေးပြီးသွားပြီ။နောက်တော့ထပ်ပေးစရာမရှိတော့ဘူး။ဒါကြောင့်လှုပ်ရှားကြီးကလှုပ်ပြီးသွားပြီ။လှုပ်ပြီးသွားတဲ့ကျွတ်တဲ့ပုဂ္ဂိုလ်တွေလည်းကျွတ်ကုန်ပြီ။ဘုရားအနေနဲ့ဘယ်သူဖြစ်မကျွတ်သေးလို့တရားတွေကိုဆုံးမဖို့ချမ်းထားခဲ့တယ်။အဲ့ဒီတရားတွေကိုနိုင်ယူခြင်းအပြင်ကျွတ်သွားနိုင်တဲ့ပုဂ္ဂိုလ်တွေအများကြီးပဲ။ဒီသစ္စကဆိုတဲ့ဏိကန္ဒကြီးဟာမြတ်စွာဘုရားဟောတော့ကမြတ်စွာဘုရားနဲ့နှစ်ခါဆုံးတယ်ပေါ့။သူကကျွတ်တရားမရဘူး။အခွင့်သာတိုင်းမြတ်စွာဘုရားကိုကောတယ်ပက်တယ်သူက။ဆန့်ကျင်မဲ့လို့သောသောမြတ်စွာဘုရားသူကိုသီးခံပြီးတော့တရားတွေရှင်းပြတယ်။ဘာအတွက်တုံးဆိုရင်ဝါသနာဘာကိယနောက်ဘဝတွေဘဝတွေမှာသူကအခြေခံလေးရတော့လို့ဘုရားရှင်းပြတယ်။အဲကြောင့်မို့လို့သူကမြတ်စွာဘုရားပြိနိဗ္ဗာန်ဆံပြီးတဲ့နောက်မှာတီဟိုကျွန်းမှာလူဖြစ်ပြီးတော့အဲ့တီဟိုကျွန်းမှာသူ့ဘဝကဗုဒ္ဓရခိတလို့ထင်တယ်အဲ့ဒီယဟန်ဖြစ်ပြီးတဲ့အခါမှာသူကယဟန်နာဖြစ်သွားသီဟူသာသနာမှာသူကျွတ်တန်ကျွတ်တန်ဝင်သွားအဲ့သစ္စကကြီးအရင်မှာကျွတ်တန်ဝင်သွားတာ
ဖယားလက်ထဲဖယားသက်တော်တရားရှိတော်တော့သူကြွတတ်မွေးအဲ့လိုဆိုတာအဲ့တော့အဲ့ဒီလိုမာရဆိုရထဲမဲ့အခုမာရတန်ရုပ်မှာလာတဲ့မြတ်စွာဘုရားစီအကျဉ်းချင်းလာပြီးတော့အနောက်ဆက်ပေးတဲ့မာရအကြောင်းကိုဒီနေ့ကနေစပြီးတော့အပိုင်းတစ်ကစပြီးမပြီးမချင်းပေါ့နော်မပြီးမချင်းအဲ့ဒါကိုခေါ်မယ်မာရတန်ရုပ်ကိုခေါ်ပြီးတာအဲ့တော့ပထမတုတ်ကတပောကမ္မတုတ်လို့ခေါ်တယ်မင်္ဂဘအကြောင်းကိုရှင်းပြတော့ဒီနေရာမှာသက်ဆိုင်တာမာတေဝဗုဒ္ဓမာရဆိုရက်တရဝတယောက်အကြောင်းပဲတော်ဝါကမြတ်စွာဘုရားစီလာလာပြီးတော့နောက်ဆက်တဲ့အကြောင်းလေးအဲ့ဒါကိုခေါ်မှာအဲ့ဒီနေ့မှာနိုင်ငံညာသားတွေအယူဆလွဲတာတခုရှိတယ်နိုင်ငံညာသားတွေကမာရ၅မျိုးရှိတယ်တဲ့မေကိရိတာမာရအပိသင်္ကာရမာရခန္ဓာမာရမစ္ဆုမာရအဲ့ဒီ၄မျိုးကိုလက်ခံပြီးဒေဝဗုဒ္ဓမာရကြတော့လက်ခံသူတို့မယုံဘူးပေါ့လေသူတို့လည်းရှိတာပဲစေတန်ဆိုတာသူတို့မယုံတာတော့သူတို့ယုံရင်ယုံတာပဲမယုံရင်တော့မယုံဘူးနိုင်ငံညာသားဆိုတဲ့လူပါသူတို့ပြန်မေးလိုက်ရင်သူတို့မဖြေနိုင်ဘူးအဲ့ဒါเนาะသူတို့ယုံရင်မယုံရင်ဟာအတိတ်ပဲရှိတာမဟုတ်ဘူးတော့တချို့ကျတော့နိုင်ငံညာလူတွေရှိထားတဲ့စားရိဖတ်ပြီးတော့ဟုတ်ထင်တဲ့လူကလည်းရှိသေးတယ်ပမာပြေးမှာနိုင်ငံညာရေးတာမှမှန်တဲ့ရောင်ရောင်နေဖြစ်တတ်တယ်အဲ့မှာပါရေးထားတော့ဆိုဒီဒေဝဗုဒ္ဓမန္နပတ္တိသုတ်တန်တွေတော်တော်များများရှိတယ်အဲ့ဒါတွေကိုနတ်သားဆိုတာကိုသူတို့လက်မခံဘာကိုလက်ခံတော့ဆိုဘုရားဟောတာရာဂဒေါသမောဟဆိုရဒီကိရိတာတွေကမာရပဲအဲ့ဒါတွေကဖះကိုလာလာနှောက်ရက်တယ်လို့သူတို့အဲ့လိုယူဆတယ်အဲ့တော့ဖះကိရိတာပယ်တာခဏခဏပယ်နေရတဲ့သဘောဖြစ်တာပေါ့သူတို့ပြောပုံကတော့ဖះကိရိတာတစ်ခါပဲပယ်တာဟုတ်စာသူတို့ပြောတော့ဖះကိရိတာထထအိမ်ခဏခဏလုံးနေတဲ့အိဗယ်ရောက်နေတယ်လုံးဝမမှန်ကန်တဲ့အတွေးတွေပေါ့နော်သူတို့ပြောလေမှန်တာမဟုတ်တာသူတို့အမှားတွေအများကြီးကိုလူတွေကဟုတ်တယ်တရုတ်ပြည်ကိုပါဠိလိုအိန္ဒိယတို့တိဟိုတို့ကချိနလို့ခေါ်တာချိနပမာစာရေးတဲ့ကစိနရထစိတ်တိုင်းဆိုပြီးပမာစာပေးမှရေးတယ်အိန္ဒိယတန်တွေချိနအဲ့ဒါဟိုအင်္ဂလိပ်ကလာပြီးတော့ China လို့ဖတ်တာအဲ့ဒါမှားဖတ်တာမာချိနအသူတို့မှားတာဟိုဒီအလူတွေကထောက်မပြကြဘူးမင်းတို့မှားဖတ်တာအလူတာနော်သူတို့ဖတ်လိုက်ရင်ဟုတ်ထင်နေကြတာအဲ့စကလုံးကချိနဆိုတဲ့စကလုံးပဲ CHINA ပေါင်းထားတာမဟုတ်လား CHI ကချိပဲလေအနေကနပဲလေချိနပဲဘာဖြစ်လို့ China ဖြစ်ရမှာတော့ဒါသူတို့မှားဖတ်တာအဲ့ဒါကိုပမာပြာစုကမားတာမှမမသိကြဘူးသူတို့ပြောရင်ဟုတ်တယ်ထင်ကြတယ်သူတို့မဟုတ်တာတွေအများကြီးပဲမဟုတ်တာတွေအများကြီးဒါအပုတ်ချပြောတာမဟုတ်ပါဘူးဟိုအမားဆိုတာလူတိုင်းမှာရှိပါတယ်မားဆိုတာလူတိုင်းမှာရှိတယ်တခါတော့အမေရိကန်ဦးစင်းတယောက်ဘုန်းကြီးစီလာပြီးတော့အမေရိကန်အော့ကလန်ဟောမစတိတ်ကပြီးတော့သင်္ကန်းလာဝတ်တယ်သူကအော့ကလန်ဟောမစတိတ်အမေရိကန်ပြည်နယ်50ကျော်ရှိတဲ့ထဲအော့ကလန်ဟောမလာတာသူကကတိကသက်လုံးမေးတယ်ကတိကသက်လည်းပြောတယ်ပမာစကားတော့သူကနည်းနည်းပါးပါးသင်တာတော့ပမာလို့ပြောတာသူကလာပြီးတော့တရက်တော့ပြောတယ်သူပမာစာသင်ပေးတဲ့အခါကျတာ Burmese language is very funny တဲ့သူမြန်မာဘာသာစကားတကယ်ရည်စားကောင်းတယ်လို့ပြောတာ
Tanya punya, tapi lu lego ada sah. Siapa dah mempelu? Oh, ada solusi. All languages are very friendly belu. Pada sekarang ha, siapa dah mempelu? Friendly ye je agak ni sah. Pada sekarang macam ni, siapa dah mempelu? Be English pada yo siapa dah mempelu? I know you, sebabnya kan nolu you biro balu nolu empatang kibai yau dar. Menu yau palu lah. Tio jero dulu pabi, tio jero balu tu pih tu apa jana. Pud jero potu so biro, pud jero balu bahce pih jana. Agonlu amin tanya le pabala agonlu. Ejaru nak membiro, elu luri, no? Elu luri, itu turu emas jadi memiemu, tiba luri emas jadi orang tau biar, esok leh hok deten, apsu deten jira yoga leh bama biri maswe dati deh, rata di tau lu ada bo, turu rai pinya dada mahupu, turu rai turu dora mahupu, apsu rai dora mahu, apsu nyan ni kali kawari nyai si deh, rata lu bi Bau cakap orang mahu bau, no? Makau no, makau, elu biar. Oh, ini nale orang biar biar. Luria, tercuh jero. Apsu soyan tenji dalu biar. Curai mahu pulu, no? Berai le mahu mau. Curai le kau nama mau bau. Kau ni makau ni tu ye ye ini saya mar, no? Erau, tercua hari tim yang jadi nari, mian sih. Bapa mertua punya bapa bilas saya lalu tu ada sih dia, no, bapa bilas tu dia lingkar ada sih dia, ni cari ada apa? Lalu ingat tu ada tergadai ramu bu, dia le susu hodet sih bilakan. Nengahnya dah tore kongtet dia juga, nengah kiri kuari pi, nengahnya, no, kiri kuari pi. Dacin betul dacin sura. Ia cemoh mah, mudi biru biru. Pemalai pemalai ini ada mah muda. Ada muda pusura, tercari bebo. Tapi ni ada kerana sup biru, cemoh jadi mu, kuah kuwe, laut dengen bebo, no. Erah hobi, terus biru orang ye orang u, tercua pemalai bima pada biang biru sahutu dari sih. Era dia mama mama na. Kalau dulu biar ada, raga roda moha umara koresa, hode kiri dah marata. Era kapiasi lala bi, kena kena hulu biar lagi, dulu biar lagi, caw lagi laut ni dale. Air raga roda moha bu, dewa buda juga mah. Dewa buda moha bene, raga roda biar masui. Paya jenis mah, kena kena loba biar lagi, doa biar lagi, moha biar lagi. Paya masuk mah, loba roda moha di besi romar. Oh, the erlu, ambi mau mendele usari ya, pemabih ini mah tercu pada biang bi yau ni dari sini, teri tahu lu ada apa. Terus ini dah yang hot haji mahu pu. Pilihan sabi mah, mama gangan sini. Erokai, tiwa buat mana pada biro, jawa. Di tuan lehu, ilmu itu dan esat hari, senarai si anak-anak bermata ngai narung apa yang jauh biar esaga. Tu biasa biar tengah kulu, mata naik utara bare. Tadu sekarang mau biar sekarang bahasurau tu debut ada. Nampak seorang kohora lupa ni masuk. Ilmu itu dan Tiada yang itu naik mata ke barat. Ikan demi yang mengawal uru wilayah Wiradi. Nisa, Nirens Raya, Tiri, Sabala, Nijora, Muni, Bertama, Bintan, Bodor. Ya sebab ya, uru wilayah, Doma, Nirens Raya, Kanji masih le. Sabala, Nyamai, Oma, Payap Sisaga. Di tengah ni,
Zabala nyame au yau doro. Phaya phisa ni thai ngay de. Arilu ni thai ne chay maare. Tabare ni biro dwe mi de. Da ta ba wa ve li luwa kutiao te ni dwe ra ve li. Kaone ma dwe mi de. Pa dwe mi rong so. Mongdo wata mi taya dokra kari kaya. Tadhu mongdo wata mi taya natatan. Tahitaya, Tokara Karikaya. Tadu Vadami Modo, Bode, Tabisaka. Yes, we are to do me, Dalibian Yore. Naha Kekepe Manlade Tokara Seria, a genia ningal Kuma Lutabide. Chowni Nini Lan Chovido. Can I go be mankan video? Ada kilometer, do yoga, genu gen. Erago, dokara, saria, locore. The show of Mavi, doka, saria, locore. Doka, saria, mohu, dokara, saria. Dumsura, kakere, karaga, lofu. Evidama be manlo. Linda boya, madama, lofu, madama, kede, a genu, so good. Chony balloon, yes of ya. Dokara sariya chengu chena. Eri ma, payaapshetu yau pire nao ma, miyasa vya, piyandwira. O, di, dokara sariya chen zoji ka ngā khu lutwara kaunlai da, lutwara vi, kuma lutwara ve. A kaunthi miro chena pya, maano maa dwara, maa piro chena. Era yau payaapshetra mokhu. Pemang kan lu piah piah ramu. Ramu tu biasa jajar horror li piah. Menu jahan dia cemu. Papi zida api yau lalu si di lana lalu mulai ne. Kamadu kali kan yoga. Singkan ne lalu mulai ne. Ada kali mata di New Yorka. Kupi mangkan ne dokra sri ajin lalu mulai ne lu. So biro. Mesti mahu dibira langgu hobi kita. Atau kerana mager, mati kena mager. Era jamu kau ni mah bola re. Di kekeh pemandar re, dokra asyik lu tua lagi dah. Kau lagi dah re, kuma lu tua re. Tadi kita mita ya nata tahida ya dokra. An nata tahida re. Bah kau ni umah melayan lagi de. Bah mah acu melayan lagi de ha. Kulu jene di nyansur. Tase lima minyala. Rab yore. Tuesa jahoro le. Ada kilimata niyoko, dukho, nariyo, natha tahi dosa para veli. Pakaunyu ma minyala. Pemayung tate pepsitware. Erilu pemayung tate pepsitware. Kaunyu chanda mayare. Dukara siriya jenga. Lutwara kaunlai liswa. Taru watami mudo bori. Tak misalkan, ngah kuma we, mayunye jen lanyonya lupiro, kuma we, poli sure, radbenya tahu jadinya noji, kuma we yarore, piantuira, no, sama lanyame ama, dia ni piantuira, elu tuimi ro, akuin caw ni de. Mara yau lah. Ya so biar bari dua ni rosu tuah tu lalu leh mau pernah. Amnya ni cawu ni lah, sahunci ni lah. Ya so biar dua ni rosu tuah naya soane guna luri ye ye nega dua dah uti deh. Dua ni rosu ye nema yekat halis, yekat deh tangan ini sih. No luri ro macam mana gua, tama luri ama cawu dah. Dua ni rosu ye nema yekat ni dah we. Eri adang lehu tuan nara awi bari dua ni reswati de, elu lara. Atangkom maro papi mar, seyu masih de mana ha? Ya sebaya dua tahun ni ragu tiro pihan awi yau lara, pihan awi akan yau lara. Amieran tu aku caw ni, pihan awi yau lara. Yau lara biro ya sebaya aku. Piore,
။ဘာနဲ့ကာထာဘာနာနဲ့ तू ကပြောတဲ့အခါဘယ်လိုပြောလိုက်တာတုန်းလဲ။မြတ်စွာဘုရားတွေးပြီးတဲ့အချိန်လေးမှာ तू ကကောက်ပြီးတော့ပြောလိုက်တာ။တဘောကမ္မအပက်ကမ္မယေနသုတ်စံတိမာနဝ။အသုတ်တော်မဉ္ဇတိသုတ်တော်သုတ်တိမက်ကအပရထော။ဟောဒီလိုပင်ပင်ပန်းပန်းကျင့်ရမယ့်အကျင့်မျိုးကအကျင့်မျိုးကလွဲပြီးတော့တဲ့လောကမှာမြည်သည့်တတ္တဝါမှကိလေသာကမစင်ကြနိုင်ဘူးတဲ့ဒီလိုမကျင့်မဲနဲ့ကိလေသာကမစင်ကြနိုင်ဘူးတဲ့အတုတော်မဉ္ဇတိတုတ်တော်တဲ့ကိုရောကမစင်ကြပဲနဲ့ကိုယ့်ကိုယ်စင်ကြတယ်လို့ထင်တာတဲ့သုတ်တိမက်ကအပရတ္တောကိုယ်တော်ဟာစင်ကြဲကြောင်လမ်းကနေပြီးချော်ထွက်သွားပြီ။လာပြောတာနော်။လာပြောတာ။ကိုယ့်ကိုယ်စင်ကြဲတဲ့ထင်မနေနဲ့လမ်းလွဲသွားပြီ။ဒုက္ခရာစရိယာကျင့်နေတာတော့ဒါလမ်းလို့သူကတတ်မှတ်တယ်။အဲ့ဒီအကျင့်ကိုမကျင့်တော့တဲ့ကလေးကကိုယ်တော်သွားပြီ။လွဲချော်သွားပြီ။ကိုယ်တော်စင်ကြဲတဲ့ပုဂ္ဂိုလ်မဟုတ်ဘူးလို့အဲ့လိုမြတ်စွာဘုရားကိုပြောတဲ့အခါမြတ်စွာဘုရားကအခုပြောလိုက်တဲ့အတန်ဟာဒါမာရပဲမာနလာပြီးတော့ငါပြောနေတာပဲမြတ်စွာဘုရားအတန်ကြားပြီးတော့အတန်ကိုသိပြီးတော့ဣတိဝိရိတောမာရံပပိမန္တံခရာယိသမြတ်စွာဘုရားတုံ့ပြန်ပြီးတော့ပြောကြလိုက်တယ်တဲ့အချိန်မှာအဲ့တော့ဒီနေရာမှာမြတ်စွာဘုရားကဒီဒုက္ခရစရိယာတွေကိုမားတယ်လို့သွေးနေတဲ့ကြောင့်သူကဒါမဟုတ်ဘူးမမှားဘူးမှန်တယ်ကိုရောအဲ့ဒါမကျင့်တော့ပဲနဲ့ကိုရောရှောင်ထွက်လိုက်တာလွဲတယ်ကိုယ့်ကိုယ်စင်ကြဲတယ်မထင်နဲ့ဆိုတာပြောတာအဲ့တော့မြတ်စွာဘုရားသူ့ကိုရှင်းပြတာအနတ္ထသံဟိတံညတ္တဝါယံကိဉ္စီအမရံတပံအဲ့လိုပင်ပင်ပန်းပန်းခဲခဲရင်ကျင့်တဲ့အကျင့်တွေကိုအဲ့ဒီခေတ်ကလူတွေကယုံကြည်တဲ့အမရတပလို့ယုံကြည်ကြတယ်အမရတပဆိုတာမတည်ဘူးအတွက်ခြင်းတာသို့မဟုတ်အမရဆိုတာနတ်နော်တတန်းရှိတဲ့နတ်ဖြစ်ဖို့ခြင်းတယ်လို့ယူဆကြတယ်အဲ့တော့အဲ့ဒီအမရတပဆိုတဲ့ဒုက္ခရစရိယအချင်းခြင်းတာခြင်းတာကိုတဲ့ငါဟာအချိုးမရှိဘူးဆိုတာငါသိတယ်ငါကိုယ်တိုင်ခြင်းတာဘာအချိုးမှမရှိဘူးဆိုတာငါသိတယ်တပ်ပံနတ္ထဝဟဟောတိအလုံးဟာဒီကောင်းကျိုးချမ်းသာတွေကိုသက်ဆောင်မပေးနိုင်ဘူး။ဘာကောင်းကျိုးမှငါမှမဖြစ်ဘူး။ဒီအကျင့်ကြောင့်အဘာကောင်းကျိုးမှမရဘူး။ဘာနဲ့ဥပမာတူတော့ဆိုရင်ဖြိယရိတ်တံဝဓမ္မနိသေကန္တရခရီးကြီးမှာအဲ့လေကြီးတစီသဲကန္တရခီးမှာလေကြီးတစီကိုသဲပြင်ပေါ်မှာတင်ထားပြီးတော့ကုန်ပစ္စည်းတွေတင်နေလူအားနဲ့เนาะထိုးဝါတို့လှော်တဲ့တင်နေလှော်တယ်သဲမြေပြင်မှာလေဟာလေနဲ့ကုန်ပစ္စည်းတွေတင်ပြီးတော့လှော်မယ်ခတ်မယ်အဲ့ဒီလှော်တဲ့ဖြီးယာဆိုတာလှော်တဲ့အရိဒ္ဒဆိုတာထိုးဝါရေနဲ့မနီးတဲ့လူတွေတော့သိကြမှသိပါနော်ထိုးဝါဆိုတာဝလုံးကိုလှုပ်ထားတာရှည်တဲ့ကိုထိုးပြီးတော့ရှည်ကိုလေကိုတိုးအောင်လှုပ်တာနော်ထိုးဝါနဲ့ကုန်းခေါင်ကလူတွေမြင်မှုကြမှာမြင်မှုမှာရှည်တဲ့လူတွေတော့သိတယ်မြေကန်းနားနေတဲ့လူကသိတယ်အဲ့ဒီထိုးဝါနဲ့ထိုးပြီးတော့လေကိုရှည်ကိုရှောင်အောင်သွားတယ်ဖလော်တဲ့တင်နဲ့လှော်ပြီးတော့လေးကရှေ့ကိုသွားတယ်။အဲတော့သဲပြင်းကြီးမှာဒီလှော်တဲ့နဲ့ထိုးဝါဘာသုံးကြမှာလဲ။ဘလောက်ထိုးနေနေဘလောက်လှော်နေနေဒီလေကြီးကဘယ်လိုလုပ်ရှေ့ရောက်မှာလဲ။အချိုးမရှိဘူးလို့ပြောတယ်။တဲတော်မြင်ပေါ်မှာလေကိုရွေးဖို့လုပ်တာရူပဗေဒသဘောအရအလုံးကိုမခေါ်ဘူး။ရှေ့ကိုတလက်မှမမရွေးဘူးအဲ့လေအဲ့ဒါကိုပြောတာအကျိုးတစ်ခုမှမရဘူးဖိယရိတ်တံဝါဓမ္မနိတယ်ငါ6နှစ်ပတ်လုံးဒုက္ခရစရိယာတွေအကျင့်ကျင့်တာဟာ
ฤกษ์ကိုရွေးအောင်မလုံးနိုင်လို့ထိုးွားနဲ့လှော်တဲ့တည်းဟာအလကားအသုံးမွင့်တယ်လို့ပဲ။ဘာမှအသုံးမွင့်ခဲ့ဘူးလေ။ဘာကျိုးမှလည်းမရခဲ့ဘူးလို့ဆိုလို့။ထိုးွားကျိုးမယ်လှော်တဲ့တည်းကျိုးမယ်ရှေ့တော့ရောက်မှာမဟုတ်လေက။အဲ့ဒါကိုဖခင်ကဥပမာပေးတာဖိရရိတ်တံဝါဓမ္မနီ။ လို့တဲ့နဲ့ထိုးွားလို့ပဲတဲ့။ဘာအကျိုးမှမရခဲ့ဘူး။အဲ့တော့ဒုက္ခရစရိယာအကျင့်ကျင့်လို့ဘုရားဖြစ်တာမဟုတ်ဘူး။ဒါကြောင့်မြတ်စွာဘုရားအဲ့ဒါကိုပွင့်ဝင်နေနေပြောတာ။ဒါဖြင့်ဘာဖြစ်လို့ဒုက္ခရစရိယာကိုအချိန်ဖြုံးပြီးတော့၆နှစ်တောင်ကျင့်ရတော့ဆိုတော့မြတ်စွာဘုရားရဲ့ဒီအလောင်းတော်ဘုရားကကသောမြတ်စွာဘုရားကိုပြစ်မှားကြီးတဲ့စကားလေးတစ်ခုရှိတယ်။ ပြမမိခဲ့တယ်။ကသောမြတ်စွာဘုရားအသက်2000နှစ်ကပွင့်တဲ့ကသောမြတ်စွာဘုရားပွင့်တော့ကဂေါရဝဖျားလောင်းကဇောတိပါဠဆိုပုံနာပညာတတ်ပုံနာတရားဖြစ်တယ်။ကသောဖျားကလည်းပြမနာမျိုးပါပဲပုံနာမျိုးပါပဲ။ဒါပေမဲ့လို့သူကတမနာအယူဝါဒကိုယူတာဖျားဆိုတာတမနာပဲ။အဲ့တော့ပြမနာတွေကမကြိုက်ဘူးအဲ့ဒါ။ တမနာနဲ့ပြမနာနှစ်ခုရှိတယ်။လူတွေရဲ့ကိုယ်ဝေရဥဆောင်တာတမနာနဲ့ပြမနာနှစ်ခုရှိတယ်။အဲ့ဒီမှာပြမနာတွေကမကြိုက်ဘူး။ဇောတိပါဠလူလင်ကသူကပြမနာဆိုတော့သူ့ပါပြောခဲ့တော့ဆိုအဝေစာဟံဇောတိပါဠသူကတံကတ္တဗံတရား။အဲ့ဒီမှာကတ္တဗံမြတ်စွာဘုရားကိုတဲ့ဇောတိပါဠဘုရားကသူဘာပြောခဲ့တော့ဆိုကုတောနုဘောဓိမုံတ္တ ကုတောနုဘောဓိမုံတ္တသူတငယ်ချင်းကအဲ့တော့ကသဝဖရာရဲ့တပည့်တကာကြီးဂတိကာရဩရိန်းတယ်ဆိုတာနောက်တော့ဩဂတိကာရဗြဟ္မာဖြစ်လာတာပေါ့နော်ဂတိကာရဩရိန်းတဲ့ကြီးအဲ့တော့ကသဝဖရာရဲ့အလုပ်ကြွေးတပည့်တကာကြီးအဲ့တော့သူနဲ့ပတ်သက်ပြီးပြောတာဖြစ်နိုင်တယ်ပေါ့ကုတောနုဘောဓိမုံတ္တ ဒီဥပ္ပီကရုံကိုယ်တော်မှာဘယ်လိုလုပ်ပြီးတော့ဒီအသိဉာဏ်တူဆိုတာရှိမှလဲ။နော်။မုံဒဆိုတာကရုံတုံးထားတာ။ဒီကရုံမှာဘယ်လိုလုပ်ပြီးတော့အသိဉာဏ်ရှိမှာတော့။ဘောဓိပရမထုံးလပါ။ဘောဓိဆိုတဲ့အသိဉာဏ်ဟာရဖို့အမတ္တမခက်ပါတယ်။ဒီလိုကရုံတုံးထားတဲ့ပုဂ္ဂိုလ်ဘယ်လိုလုပ်ရမလဲ။ထင်သေးတဲ့တကားကိုပြောခဲ့တယ်သူကအဲ့တော့ အော်ဒါနောက်ပွင့်မဲ့ဖရာလောင်းတော့ဖရာမကြည်ညိုဘူးဖရာကြည်ညိုတာမဟုတ်ဘူးဘာကြောင့်မကြည်ညိုတာတော့ဆိုတော့သူတို့ကဇာတိမံလို့ခေါ်တယ်အဲ့ဒါဇာတိမံဆိုရင်ကောင်းတာမဟုတ်ဘူးနော်ဇာတိမံပြမနာတွေရဲ့ဇာတိကသူတို့မျိုးပဲသူတို့အထင်ကြီးတယ်ကျန်တာတွေအထင်ကြီးဘူးသူတို့ယူဝါဒပဲထင်ကြီးတယ်ကျန်တာတွေအထင်ကြီးဘူးအဲ့ဒီတော့က ကုတောနုဘောဓိမုံတ္တသဒီကရုံးမှာဘယ်လိုလုပ်ပြီးတော့ဗောဓိညာရနိုင်ပါတော့ ਨੇ ဗောဓိဆိုတာအလွန်ရခဲ့တယ်လို့သူပြောခဲ့တယ်အဲ့ဒီလိုပြောခဲ့တဲ့အာဟုသူကံရဲ့အကျိုးအားဖြင့်၆နှစ်ပတ်လုံးဒုက္ခရစရိယာကျင့်ကိုလမ်းလွဲပြီးတော့လိုက်နေရတာ ဘောဓိဉာဏ်သွားဖို့ရလမ်းကြောင်းကတခြားလိုက်နေတာတခြားလမ်းလွဲပြီးတော့လိုက်နေရတယ်အဲ့ဒါဒီအကုသိုလ်ကံကြောင့်လမ်းလွဲသွားတာတဲ့တေနကမ္မဝိပါကေနအစရိန်ဒုက္ခရံဘဟုမမယွင်းယွင်းနဲ့လောဘခဲနဲ့ဒီဒုက္ခရစရိယာအကျင့်တွေကို तू ကျင့်ခဲ့မိတယ်စဘတ္တာနိရုဝေလာယ ဥရဝေလာတော့မှ၆နှစ်တောင်ကြာခဲ့တာတဲ့။နော်။တတောဘောဓိမပ္ပပုနေ။အဲ့ဒီအကျင့်တွေကြောင့်သူကတပညုတဉာဏ်ကြီးကိုရပြီးတော့ဖျားဖြစ်လာတာမဟုတ်ဘူးတဲ့။အဲ့ဒီအကျင့်တွေကလွဲမှားစွာသူကျင့်ခဲ့မိတာတဲ့။နာဟံအေတိနမဂိနပပုနေဘောဓိမုတ္တမ။ငါဟာအဲ့ဒီခက်ခဲပယ်မှန်းတဲ့ဒုက္ခရစရိယာအကျင့်ကြောင့် ဖျားဖြစ်သူရောက်တာမဟုတ်ဘူးတဲ့ကုံမဲ့ခေနခဝေသိတ်တံပုဗ္ဗကံမေနဝါရီတော
အတိတ်ဘဝလုံးတဲ့မကောင်းမှုအကုသိုလ်ကံကနေပြီးတော့ပိတ်ဆို့ထားသည့်အတွက်ကြောင့်လမ်းကြောင်းလွဲသွားတယ်ဒုံမြန်ကြီးကလမ်းကြောင်းလွဲသွားတယ်လို့ပဲတရားကျင့်တဲ့အကျင့်တစ်ခုကလမ်းကြောင်းလွဲသွားတယ်အဲ့ဒီအကုသိုလ်ကံကနေပြီးတော့ပိတ်ဆို့လိုက်လို့မမှန်မကန်တဲ့လမ်းကြောင်းနဲ့ဘောရီဆိုတဲ့သဗ္ဗညုတဉာဏ်ကြီးကိုရတ္တဝဉာဏ်သဗ္ဗညုတဉာဏ်ကိုရှာခဲ့တာတဲ့ဒီအကုသိုလ်ကြောင့်အလိုရှာခဲ့ရတာအဲ့တော့အကုသိုလ်ကရရှိလဲအောင်လဲလုံးတတ်တယ်ဆိုတာမှတ်ထားကြပါအကုသိုလ်ကလည်းမထိုက်ဘူးဆိုတော့တော်တော်ခက်တယ်နော်950ဇတ်ထဲမှာတရားမင်းကလူဘဝကသွားတဲ့တရားမင်းပေါ့လေအဲ့ဒီကြမ်းမင်းကအဖေလုံးတဲ့လူကတရားဖြစ်ပြီးတော့နေတော့သားကဆင်းရဲနေတာဒီကောင်ဆင်းရဲပါတဲ့ဆိုငါမမယ်ဆိုပြီးတော့ဒီကောင်ကတော်တဲ့သွားတဲ့ကမော့တော့မော့တော့နဲ့သွားတာနဲ့ရွှေအိုးလေးကိုပေါ်အနေဆွဲထားတာဒီကောင်ကမော့မော့သွားတယ်တွေ့ပါစေဆိုပြီးတော့ဆွဲပြီးအဲ့ဒီနေ့ကျမှအဲ့ဒီနာကျငုံသွားတဲ့ပြရလိုက်ပြန်ဦးတော့တယ်အဲ့ဒီကောင်ငုံသွားဒီနေ့ငုံသွားလို့မရတာကဲနောက်ရတော့သူ့ကိုငုံတာမြင်အောင်လို့ဆိုပြီးတော့အောက်ချပေးထားတယ်အဲ့ကြတော့မော့သွားပြန်အဲ့ဒါပဲမကောင်းမှုအကုသိုလ်ကမော့ရမယ့်နေ့ကျတော့ငုံတယ်ငုံရမယ့်နေ့ကျတော့မော့သွားတယ်လွဲတာပဲနော်ရှူနဲ့လွဲသွားတဲ့တဲ့ထားပြန်လည်းပဲပြီးကြည့်သွားရင်သွားနေဦးမှာအဲ့ကြိုင်အခုလည်းပဲမြတ်စွာဘုရားကကုံမက်ခေနခဝေသိတ္တံမမှန်ကန်တဲ့အလွန်မှားရွေးတဲ့လမ်းကြောင်းကိုကုံမက်ခမက်ခဆိုတာလမ်းကုံမက်ခဆိုတာမကောင်းတဲ့လမ်းနဲ့မကောင်းတဲ့ဤနဲ့သွားပြီးတော့ရှာလိုက်တာတဲ့ဘာကြောင့်အလိုရှာမိတာတော့ဆိုရင်ပုပ္ပကံမိနဝါရီတော်မကောင်းတဲ့အကုသိုလ်ကံရဲ့တားမြစ်ခံရမှုကြောင့်အမှန်ကန်ထင်ပြီးတော့လုံးမိတယ်လို့အဲ့လိုဆိုလိုတယ်ပေါ့နော်အဲ့တော့မြတ်စွာဘုရားအလောင်းဟာဒုက္ခရစရိယကျင့်နေဆိုတာအဲ့ဒီကိစ္စတွေကြောင့်လမ်းလွဲသွားနောက်ပိုင်းကျတော့မှတိယာအညုံးဘက်ကောဘောရာယအသိဉာဏ်ဖြစ်ဖို့အတွက်တော့တခြားနိလန်းရှိကောင်းရှိလိမ့်မယ်ဒီလမ်းကြောင်းတော့ငါကုံအောင်သွားပြီးပြီအဲ့တော့နည်းနည်းလှုပ်တာမဟုတ်ဘူးလက်တဆုံးနိုင်လိုက်တာရှင်းရင်ကိုကုံအောင်ကျင့်တာနော်ဆွဲရတော့အမြတ်ကောင်းတယ်တတိကောင်းတယ်ဆွဲကောင်းတယ်စိတ်ပြတ်တာတစ်ခုမှမရှိဘူးလုံးဝစိတ်ပြတ်သွားတာမရှိဘူးစိတ်ဓာတ်ကကြန့်ခိုင်းတယ်နောက်ကျပြန်စင်းစားတာမရတော့လက်ကုံနှိပ်ပြီးတော့လက်ကုံနှိပ်ရတဲ့အချိန်မရတဲ့အခါကျတော့အင်းတိယာအညုံးပဲကောဘောရာယဒီလမ်းတော့မဟုတ်ဘူးတခြားလမ်းဖြစ်ကောင်းဖြစ်လိမ့်မယ်ဆိုစဉ်းစားလိုက်တဲ့အခါမှာငယ်စဉ်တုန်းကကလေးဘဝမှာခမီးတော်သုတ္တရဏမင်းကြီးကလက်ထောမင်္ဂလာလုံးနေတော့လက်ထောမင်္ဂလာဘဝကြီးကျင်လို့အဆောင်နေအထင်းနေကနေပြီးတော့အဲ့ဒီဘက်ငေးနေတဲ့အချိန်မှာသူတယောက်ကလေးသူတယောက်တည်းဖြစ်တဲ့အချိန်အာနာပါနကမ္မထံကိုကျင့်ပြီးတော့ပထဝီဆန်းရဘူးတဲ့ကလေးပေါ့စာဘဝအော်အဲ့ဒါဟာလမ်းကြောင်းဖြစ်လောက်တယ်ဆိုသူဆုံးဖြတ်ပြီးအဲ့ဒီလမ်းနဲ့လိုက်တာအဲ့ကြောင့်ဘုရားဖြစ်သွားအဲ့တော့ဘုရားဖြစ်ဖို့ကျင့်တာအကြာကြီးမဟုတ်ဘူးလမ်းမှနေတာကြာတာ6နှစ်ဆိုတာလမ်းမှနေတာကြာတာအဲ့လိုအတွေးမှန်ပြီးတဲ့နောက်မှာအစာအာဟာရပြန်စားပြီးခန္ဓာကိုယ်ပြန်ကျန်းမာလာတာနဲ့တပြိုင်နက်ဘာကမ္မထံနဲ့ဘုရားဖြစ်တုံးဆိုအာနာပါနကမ္မထံနဲ့ဘုရားဖြစ်တာနော်ထွက်လေဝင်လေမှတ်ပြီးတော့စံနေရတယ်အဘိညာဉ်နေရတယ်ပြီးတော့မှဝိပဿနာကူးပြီးတော့ဖျားဖြစ်သွားတာဟုတ်အဲ့လိုဆိုလိုတယ်နော်ဝိပဿနာကူးပြီးဖျားဖြစ်သွားအဲ့ဒါကိုပြန်ပြီးတော့ပြောတာသဗ္ဗံအနတ္ထာနတ္ထဝဟံဟောတိဖိယရိတံဝါတာအာကုန်းပေါ်မှာကုန်းပေါ်မှာတင်ထားတဲ့လှေကြီးကိုထိုးွားနဲ့ထိုးเนาะလှော်တဲ့တင်နဲ့လှော်တလဲမှမရွေ့
အသုံးမဝင်သလိုပဲငါချောင်းနှစ်ပတ်လုံးတစ်ခုတစ်ခဲကျွမ်းအခုထုတ်ခဲ့တာတွေကဘာမှအသုံးမဝင်ဘူးတခုမှအကျိုးမပြုဘူးမန္တကြီးကိုခုလိုရှင်းရှင်းပြောပြီးတော့သူရခဲ့တဲ့နိလန်ဘာနဲ့ရအောင်ဆိုသီလံသမာဓိပညာစမေကံဘောဓာယပါဝယံပတ္တောသမိပရမန်သုတ်တေနိဟတောတွမတိအနက အဲ့ဒီလမ်းကြောင်းကိုသူပြင်လိုက်တဲ့အခါမှာတိလဆိုတဲ့ကာယကံဝစီကံကိုထိမ့်သိမ့်တဲ့ကိုချင်းတိလအရင်ဆောက်တည်လိုက်တယ်အကုသိုလ်တွေကိုဆုတ်ပိတ်ထားပဲတိလနဲ့ဆုတ်ပိတ်လိုက်တာဝစီကံမျိုးလွန်ကျူးမဲ့အကုသိုလ်ကာယကံမျိုးလွန်ကျူးမဲ့အကုသိုလ်ကာယကံဝစီကံလွန်ကျူးမဲ့ဟာမလွန်ကျူးအောင်တိလနဲ့စီတာပလိုက်တယ် တိလနဲ့စီတာပလိုက်တယ်အဲ့တော့ကာယကံဝစီကံအနေနဲ့အကုသိုလ်တွေမဖြစ်တော့စီတာပလိုက်တယ်နောက်အော်တိလနဲ့ကာယကံဝစီကံကျွလို့မှုမရှိအောင်တည်တယ်နောက်တမာတိနဲ့စိတ်ထဲမှာအကုသိုလ်မဖြစ်အောင်ဟန်တာလိုက်တယ်ပညာနဲ့ရှိသမျှအကုသိုလ်တွေအကျဉ်းချံမရှိအောင်ဖယ်ရှားပြစ်လိုက်တယ်အဆင့်၃ဆင့်ပေါ့ တိလနဲ့ကဝိတိတ်ကမခိလေသာလို့ခေါ်တဲ့လွန်ကျူးတဲ့ခိလေသာကိုတိလနဲ့တားတယ်ပရိယုဌာနဆိုရင်ထဲမှာဖြစ်လာတဲ့ခိလေသာကိုတမာရီနဲ့တားတယ်အေးရင်ထဲမှာဖြစ်နိုင်ကြီးရှိနေတဲ့အနုတ္တိယခိလေသာမျိုးကိုတော့ပညာနဲ့ပဲဖြောက်တယ်အဲ့လိုခိလေသာ အကျဉ်းဆုံးကဝိတိတ်ကမအဲ့ဒီနည်းနည်းနုသာရပရိယုဌာနအနုဆုံးကအနုတ္တယအနုတ္တယဆိုတာအခုခေတ်စကားနဲ့ဆိုရင်ပို့ပြီးတော့နိစ္စတ္တပြောရမှာဆိုပုစိတ္တဖြစ်တာအနုတ္တယအတ္တိဘိဖြစ်လာတာကပရိယုဌာနရှောက်ပြီးတော့ပြန့်ပွားသွားတာဝိတိတ်ကမဆိုတော့ မိကျဖူးလေးမှာဂက်စ်မိကျမှာမိဖြစ်နိုင်တဲ့မိဖြစ်နိုင်တဲ့အခြေအနေရှိနေတာကအနုတ္တယအဲ့ဒီမဲ့လက်နဲ့ဖိပြီးတော့ချက်လိုက်တဲ့ကမိတော့ကလေးထွက်လာတာကပရိယုဌာနအဲ့ဒီမိတော့ကနေပြီးဟိုဒီလောင်နာကြတော့ဝိတိတ်ကမလို့ ကိလေသာလည်းအဆင့်၃ဆင့်ရှိတယ်အဲ့တော့အနုစာအကျဉ်းစားကိလေသာကိုတိလနဲ့ဖယ်ရှားတယ်ဖြစ်ပေါ်လာတာကိုသမာဓိနဲ့ထိန်တယ်ဖြစ်နိုင်ခြင်းရှိတာအားလုံးကိုပညာနဲ့ပဲဖြစ်တယ်အဲ့ဒီနိစနစ်ကိုသုံးချပြီးတော့ကိလေသာမာရကိုအောင်မြင်အောင်မြတ်စွာဘုရားကြိုးစားခဲ့တာအဲ့တော့တိလံသမာဓိပညာစမေကံဘောဓာယဘာဝယ ရတ္တမေအတွက်ရတ္တမေဆိုတဲ့အသိဉာဏ်အတွက်တိလရှင်နေကတိလမဲ့ခင်ကိုဖြောင်းစူးစားတယ်မက္ခဆိုတာသူကအတိဘယ်၃မျိုးရတယ်မက္ခရဲ့စကားလုံးကလမ်းလို့ပြောခြင်းနဲ့ပြောလို့ရတယ်ဒါပေမဲ့လို့ပါဠိစာပေတွေမှာဖွင့်နေမက္ခရဲ့အတိဘယ်ကလမ်းလို့ပြောတာမဟုတ်ဘူးအင်္ဂလိပ်လိုပြန်တဲ့အခါ paths လို့ပြန်ရတယ် ဒါပေမဲ့လို့ပါဠိကျမ်းကနေမှာဖွင့်ဆိုတဲ့အဓိပ္ပာယ်ကလမ်းလို့မဖွင့်ဘူးဘယ်လိုဖွင့်တော့ဆိုနိဗ္ဗာန်လိုခြင်းတဲ့ပုဂ္ဂိုလ်ရှားတဲ့ရှားတိုက်တော့ချောင်းမက်ခါရှားရမယ်အရာနော်နိဗ္ဗာန်တိကေဟိမက်ခိယတိကဝေတိယတိတိမက်ခောတယ်နိဗ္ဗာန်လိုခြင်းဒါကိုရှားတိလမ်းကြောင်းမို့သွားလို့ဆိုလို့ နောက်တစ်ခုကမဂ္ဂတိကဝေတတိတိမေကောနိဗ္ဗာန်ကဝေတတိတိမေကောနိဗ္ဗာန်ကိုရှာပေးတဲ့အရာလို့ဆိုလိုတယ်အဲ့တော့နိဗ္ဗာန်ဒီတိုင်းရှာလို့မရဘူးမဂ္ဂရှင်ပါခြင်းပြီးရှာမှရတယ်ဒီတိုင်းရှာရင်တော့ဟိန္ဒရတောင်ကနိဗ္ဗာန်တော့တွေ့မှာပကုဏနိဗ္ဗာန်လည်းတွေ့နိုင်တယ်ဒီတိုင်းသွားရှာရင်အဲ့တော့
ဒီနိဗ္ဗာန်ဆိုတဲ့တရားကိုတော့တွေ့ခြင်းလို့ရှိရင်မဂ္ဂရှိပါအကျင့်နဲ့မှရှာလို့ရတယ်အဲ့ဒါကြောင့်မို့မက္ခလို့ခေါ်တာနိဗ္ဗာန်ကိုရှာပေးတတ်လို့သူကရှာပေးမှာပုံမှားရိရှာခြင်းနဲ့ဆိုရင်မိုက်ခရိုစကုပ်နဲ့ရှာကြတာမဟုတ်လားအဲ့ဒီမှာတွေ့မှာပေါ့အဲ့ဒါလည်းဒီနိဗ္ဗာန်တွေ့ခြင်းတော့ဒီမက္ခဆိုတဲ့တရားနဲ့ရှာမှာဒါတို့ကရှာပြီးတော့ နိဗ္ဗာန်ကိုဘယ်သူကလုတ်ပေးတာတော့ဘယ်သူကရောက်အောင်ပို့ပေးတာတော့သူကပဲရောက်အောင်လုပ်ပေးတာကိလေသာမာရင်တော့နိဗ္ဗာန်ကိစ္စတည်းတည်းမဲ့ခေါ်တယ်မခမဆိုတာအဓိပ္ပာယ်တစ်ခုရတယ်ကာကအဓိပ္ပာယ်တစ်ခုရတယ်မဆိုတာရှင်နေကကိလေသာတွေကိုဖယ်ရှားပလိုက်တယ်ကဆိုတာနိဗ္ဗာန်ကိုပို့ပေးလိုက်တယ်တဖက်ကဖယ်တယ်တဖက်ကတွန့်ပို့လိုက်တယ် အလုံးနှစ်ခုလုံးတယ်သူကနော်ပရမကိလေသာတွေကိုရှင်းရမယ်ရှင်းမှအရှိကမြင်ရမှာဘူးဆိုလိုတာကနိဗ္ဗာန်ကိုဖုံးကွယ်နေတဲ့အရာကိုဖယ်ထားတယ်ဥပမာလိုက်ကကြီးကာထားတယ်ဆိုလိုက်ကဖယ်လိုက်တယ်ဆွဲဖယ်လိုက်တယ်လိုက်ကဖယ်ပြီးတော့မြင်အောင်ပြလိုက်တယ်အဲ့တော့မက္ခဆိုတာဒီဖုံးကွယ်ထားတဲ့ ကိလေသာတွေကိုဖယ်ရှားပြီးတော့နိဗ္ဗာန်ကိုတွေ့ဆုံသွားစေတယ်အဲ့ဒါကြောင့်မို့မက္ခလို့ခေါ်တယ်ကိလေသာတွေကိုဖယ်ရှားပြီးတော့နိဗ္ဗာန်ကိုအရောက်ပို့ပေးတတ်သောကြောင့်မက္ခလို့ခေါ်တယ်အဲ့ဒီမက္ခကိုဘာနဲ့ဖွဲ့စည်းထားတော့ဆိုတော့သီလသမာဓိပညာဒီသုံးခုနဲ့ဖန်ဆင်းဒါကြောင့်မို့မရှိမှပဋိပဒါဆိုရဲမက္ခဒါမြတ်စွာဘုရားဒီလမ်းစဉ်နဲ့သွားရမယ်ဆိုတာဟောထားတယ်ဒါသူကိုယ်တ
Adi janya bu tilan dawari pinya sura. Tilan yang tung di mega aku ngapa kene? Ero mega si barema. Tilan mega so apa objaranu? Tama wasa, tama gamada, tama asiwa di tunggu tilan. Tama di sura, tama wayama, tama dadi, tama tamadi. Era tamadi mega tunggu. Tama dadi ne, tama tingka baga pinya mega aku. Mulai dari di bagian sebelah hati kita umumnya. Cuma yang di lantai bari biasa, aje cila ilusin bagian sebelah. Eri lanyang alu alu, cila nyam sibure. Era ne, eri di lantai bari biasa ni aku domian biro. Padahal demi perman tauhid, lawan senjere sen, amian tu senku. Tuhan ngah yosi lagi lah. Ngah ini mah ngah sedia lama senjat tapi, ni jadi cuma sirabu. Ni hadon tua mesti aneka. Aneka sa, macam ni kau bo. Sungguh pula dek. Hei macam ni kau, min show tua babi kau, min ha show tu maji balu. Jauh mah, no. Untuk cene aku dada kiri show tu mah bo. Mesumi, anai nebo, no. Ni hadon tua mesti, aneka, meha, show tu maji ba, ngah mehu nelayi bi, meh kumal la bi lo, biom ni nesu bi lo, ya sabya, meha, show tu malu. Elu, tu biang biolai dek kama. Atako maro papi ma, sanadi ma bagawa, sanadi ma duga dori, doki, domano, dati wondra dai. Tuah titi kiri la bi lo. Balulu nyalulu ni lah piora. Piora biasa biasa. Ni hadoh tua mesti aneka he mana mengati le mengha siung maji be. Piola itu oh ngati tua bi ngati tua bi sebido. Ejaro si magong zane. Eri ni ama piakwe tua bare. Jadi lo sumbatare. Amiran me si magong zane piakwe mahwe tu. Si magong zane si sembe piora we ne. Betul dia no, ini ni apa yang kau itu apa ni? Jadi lah cakap dah, oh, no. Tadi wonder dia di, ini ni apa tu? Atau biar ni apa we tu piau tu apa? Piau tu apa? So ada cakap oh, tu ni apa tu piau tu apa? Piau tu apa biar tu apa? Kalau tu dia biar so, oh kasih biar lemah, miensi biar lemah. Di ni aga okan ni piau bi tu ni apa piau tu apa? Dah usulur apa? Tajam bu, piau kue tu api itu piau lagi.
Daga tepokama tok, pertama-tama tok mah. Mana aku tong biar biasa kira sekali ni, mata aja arah sini. Tiada cekin tu rosin berita bau nu. Mengapa ni? Biar ye, acangu pertama bayi mah kulu naik mata aja arah sini. Ya so biar ye, kau ni Yesus dia ayam biu biro, cina le piti dune, adinya ni u. ความเชื่อสิ่งไหนนับเชื่อต่อจากนั้นเมื่อสบายเช่นเราเช่นเช่นจะก็อัตถุมาตาเลยทุเรศทั้งยาวกันลุ่มเอ๋ยสุระกุศิกุศิมาตาบีเช่นเช่นบ้ามีอัตถุไหนเนี่ยบาสิกงดรีอาลุอา